아름의 명란냐 제리와 김야 브라로가 외투로 살라니며고 벼비아 댄서 비아메체 야시로 나게 비베 피바레 디니냐 말어 사이시아 따티에 아라오가 모시네 다유드시 오토 음이야 살라니에 세테이마고 댄서 비도마베 피바레 김야 오케 살라니에 내메가로 아라오가 모시네 다유드시 오토 오케 사비 비아메 소인도 ช้องยัวก็งออดันสุดก็ญิมะเลวิอโจมอตออบอตุซะนี้เนเมกะมีเยเดตรุช้องยัวปะวินจิมากะตะแมนเนตะซาอองเช้นตาอเมญมงยัวจีมงสุเรยัวจีฤเลชีจายเลดิโลจีเลตะเลทงเซนยะเนเซนจีมะมีผิดเดพะยาเวฤจ้องอลุยีเซฉะเวฤจีมะเยงออดันกะรอเลวินะแพนตะเวฤมาอเมญเนปาวินเซนเวฤชีบาเด ဒီလိုလက်ဝဲပြိုင်ဝဲမရှိတဲ့အချင်းဆိုရင်ငတ်မုတ်ဆိုးလို့ပြီးဂျိုးနဲ့ခါငတ်တေကိုထောင်ဖမ်းလိရှိတယ်။တနေ့မှာတော့ငတ်အောင်တန်းကနနက်စာသမင်းစားပြန်တဲ့ဂျိုးတဲ့ဘူးအတွက်နွယ်ခွေးတောင်ယူအနောက်ဘက်စီကိုသွားရောက်ခဲ့တယ်။အချင်းကာလကတပေါင်းလားဖြစ်ပြီးနေ့လယ်၃ချက်ဒီကာလအထိဂျိုးတခေါင်းမှမဖမ်းမိသေးဘူးဖြစ်နေပါတယ်။ဒီလိုနဲ့တပေါင်းတကူမိုးသားဂျူးဆိုတဲ့စကားအတိုင်
ဒီနေ့ကတော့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 
အောင်ဘဲရွာရွာဟောင်းကုန်းအနီးဖုံးစိုးတော်နဲ့မနီမွေးမှာဖုံကြီးချောင်းအဟောင်းရှိနေတယ်ဆိုတာသတိရလိုက်တယ်ဒီတညအဖို့ဒီချောင်းပြက်မှာပဲမိုးခိုရင်အိတ်တော်မယ်ဆိုပြီးငအောင်တန်းလေးတဲချိုးအိမ်လေးကိုထမ်းပြီးထွက်လာခဲ့ပါတယ်ဒီတော့ဖုံကြီးချောင်းပြက်ကြီးမှာပြုတ်ပြက်သူမရှိချောင်းနေတန်းကမရှိနဲ့တပင်ခြုံတွေတွေထူထပ်ပြီးတောအုပ်တစ်ခုလိုဖြစ်နေပါတော့တယ်ငအောင်တန်းတယောက်ခြုံတွေပိတ်ပေါင်းနေတဲ့တိုးဝင်ပြီးတောချောင်းပြက်ကြီးပေါ်ကိုရှောက်တာနဲ့အိတ်ဆက်ဖို့နေရာကိုရှောက်ဖွေကြည့်လိုက်တယ်ချောင်းကြီးပေါ်တောင်းတနေရာမှာတော့လေခွေမိုးလုံလောက်တာမို့ဖုံတွေကိုပစိုးစုံနဲ့ခါထုတ်လိုက်တယ်တန်ရှိရလို့ရင်းလင်းပြရနဲ့ငအောင်တန်းလဲမုံမုံပန်ပန်နဲ့အိတ်လဲအနားယူလိုက်ပါတယ်အချင်းကလည်းနေဝင်သွားပြီမို့မောင်ရီတန်းလာပါပြီချောင်းကိုပြက်ကြီးတိုင်အနီးမှာပဲချိန်ဆွဲထားတဲ့ဂျိုးအင်ချင်းကတဲချိုးငက်ကလေးမှလည်းအတန်များတိတ်ပြီးအိတ်ဆေးလျက်ရှိနေချိန်မှာတမန်တဆက်ကဝါထေသူဆိုတဲ့အတန်ကိုခက်ဝါဝါချလိုက်ရတယ်ဒူဆန်နဲ့ယူဖက်တရဲစဲအတန်ချောင်းတုံလို့အန်အိုးသွားခဲ့ပါတယ်ပြီးတော့အတန်ချရစီကိုခေါင်းချောင်ပြီးကြီးလိုက်တယ်လေကားပြက်စီကဖနှက်တန်တစ်ဖြက်ဖြက်ကိုချလိုက်ရတော့အိမ်မဲမဟုတ်ဘဲလေတတိချမိလိုက်ပါတယ်ငအောင်တဲ့စိတ်ထဲမှာလေဩငါကဒီချောင်းပြက်ထဲမှာဖုံးကြီးမရှိဘူးလို့ထင်နေတာလက်ဆက်တော့ဒီဖုံးကြီးကတော်ရဆောက်တည်ပြီးဘာဝနာစီးပြန့်ပြီးညာအိမ်ချင်းချမကျောင်းကိုပြန်ကြွလာတာကိုသူအတွင်းနဲ့သူထင်မြင်မိလိုက်ပါတယ်။ဒါကြောင့်ဦးစင်ဖုံးကြီးကျောင်းပေါ်ရောက်ကြွလာရင်လက်အုပ်ကြီးကရော့လူကကျောင်းအသင်းဆောင်နေလိုက်ပါတယ်။တဖြည်းဖြည်းနဲ့ဦးစင်ဖုံးကြီးလည်းငအောင်တန်းရှေ့စီရောက်လာပြီးမင်းမသူလဲဘယ်ကလာလာလဲကွယ်။အတန်အော်အော်ကြီးနဲ့မေးလိုက်တယ်။ငအောင်တန်းလည်းဦးသုံးချင်ချပြီးတပည့်တော်ချောင်းဦးရွာကလဝိတ်သမားငအောင်တဲ့မှာချောင်းရီတက်နေလို့ရွာပြန်ခက်နေတာမို့ဒီချောင်းမှာတညတာတဲခုခွင်ပြူပါဖျားဆိုပြီးရှောက်ထင်လိုက်ပါတယ်။ဦးစင်ဖုန်ကြီးစီကမမျော်လင့်စကားပြန်ချလိုက်ရတာကတော့ခေါင်းပြီးဒီချောင်းမအိတ်ချင်နေဆိုရင်တော့ငါနဲ့လဝိတ်သက်နှစ်ပန်းလုံးပြန်ရလိမ့်မယ်ကွာ။ဘယ်နဲ့လဲပြန်ရဲပါမလား။ဒီတော့လဝိတ်သမားငအောင်တန်းလည်းအကြိုက်တွေ့သွားတယ်။သူကိုယ်တိုင်ကလဝိတ်ထိုးတက်ဖို့ကိုအမြင်နဲ့မျောလင့်နေသူဖြစ်တယ်လေ။ဒါကြောင့်ချောင်းဦးရွာသားငအောင်တန်းလေးခရောင်းကိုမြောက်အောင်ကြားလိုက်တယ်။ပြီးတော့လက်ကင်ပန်းပေါက်ဖြင်းထားလိုက်ပြီးစိန်ခေါ်လာသူချောင်းထိုင်ဦးစင်းနဲ့ချောင်းကြီးပေါ်မှာလဝိတ်ထိုးတက်ချပါတော့တယ်။ဒါပေမဲ့တခုထူးကြတာကဦးစင်းဖုန်းကြီးကထိုးလိုက်ပြီးဆိုရင်အုတ်ခနဲအုတ်ခနဲမြီအောင်ငအောင်တန်းအထိုးခံနေရရှာတယ်။ငအောင်တန်းကပြန်လဲထိုးလိုက်စင်မှာတော့
ခေါင်းအုံးကိုလက်သေးနဲ့ထိုးရတယ်လို့မျိုးဖြစ်နေတဲ့အတွက်စဉ်းစားရခက်နေပြန်ပါတယ်။ဒီဦးစင်းကလူစင်စစ်မှာဟုတ်ရဲ့လား။ဘုန်းကြီးတစေဖြစ်နေမလားလို့စဉ်းစားမိလိုက်တယ်။တရေတစေဖြစ်နေရင်သူတို့ခေါင်းပေါ်မှာအုတ်ထုတ်ဆောင်းထားတယ်လို့ကြားထားဘူးတဲ့။ဟုတ်မဟုတ်သိရအောင်ဦးစင်းခေါင်းပေါ်ကိုဆွဲအုပ်ကြည်အောင်မှာပဲလို့စိတ်ကူးပေါက်လာတယ်။ဒီလိုနဲ့ငအောင်တန်းနဲ့ကျောင်းထိုင်ဦးစင်းတို့နောက်တစ်ချိန်နှစ်ဘန်းလုံးချတဲ့အခါမှာရုတ်တရက်ဦးစင်းခေါင်းပေါ်လက်ကိုအုပ်လိုက်တဲ့အခါမှာဗျုံကနေကန်ဆုပ်မိလိုက်ကြတာကတော့အုတ်ထုတ်လိုပစ္စည်းတစ်ခုဆုပ်ကန်မိလိုက်ပါတယ်။ဒီတစ်ချိန်မှာတော့နှစ်ဘန်းလုံးပြိုင်နေတဲ့ဦးစင်းတစ်စီလည်းပြော့ခွေလဲချသွားပြီ။ငါအုတ်ထုတ်ပြန်ပြီ။ငါအုတ်ထုတ်ပြန်ပြီ။တဆန်ဆန်နဲ့အော်ပြီးတောင်းနေတော့တာပါပဲ။ငအောင်တန်းကလည်းခေါင်းကိုခါလိုက်ပြီးမပီးဘူးမပီးဘူးလို့ပြန်អော်လိုက်တယ်။ဒီတော့ဘုန်းကြီးတစ်စီကဒီတန်ပြောလေးနဲ့ပြန်ပြီးပါကွာ။တကားတို့အထက်ဒီအုတ်ထုတ်ဟာအတုံးဝင်ပါဘူးငါတို့အထက်မှာသာဒီအုတ်ထုတ်ကအတုံးဝင်တာလိုရာပြီးစီးတာလို့ပြောနေချပါတယ်ဒါပေမဲ့ငအောင်တန်းကအချင်းချင်းညင်းပယ်နေပြန်ပါတယ်နောက်ဆုံးဘုန်းကြီးတစီကပြောပြန်ပါတယ်ငါငွေပေးဆိုပေးပါမယ်တကကဦးစင်းရဲ့ဦးစင်းအုတ်ထုတ်ကိုပြန်ပေးလိုက်ပါငအောင်တန်းလည်းငွေပေးမယ်ဆိုတော့ဝမ်းမြောက်ဝမ်းသာဖြစ်သွားပါတယ်ပြီးတော့ငွေဘလောက်ပေးမလဲလို့မေးလိုက်တယ်ဒီတော့ဦးစင်းကလာလာဟိုဒီကြောင့်ရင်မြောက်ဖက်လေကရင်လက်ဝဲဘက်မှာငါငွေမြုပ်ထားတာရှိတယ်။တကတူးယူပြီးတော့ဒီလိုတစေဦးစင်းကပြောလိုက်တော့ငအောင်တန်းလဲသူ့မှာအစင်သေးပါလာတဲ့ဓမြောင်တစ်ချောင်းနဲ့တူးကြည့်လိုက်တယ်။နှစ်တောင်ခက်အနက်လောက်မှာစင်အိုးနဲ့ထည့်ထားတဲ့ငွေသုံးပိတ်သာခန့်ကိုရရှိလိုက်ပါတယ်။ဒီတော့မှဦးစင်းတစေကိုသူ့အုပ်ထုပ်ပြန်ပေးလိုက်တော့ရုတ်တရက်ဆိုတယ်လို့မျက်စိအောင်မှာပျောက်သွားပါတယ်။တစေအုပ်ထုပ်ရဲ့အဆွမ်းကရှင်းစာရပုံမောင်းလို့ကိုပြောင်းနိုင်တယ်ဆိုတာလက်တွေ့မြင်လိုက်ရပါတယ်လူရပြီးမြောင်းနိုင်တယ်လို့လည်းကြားဘူးထားတဲ့အတွက်ငအောင်တန်းလင်းဒီကိုလုံးချက်သိမ်းမွင်းကြီးတွေတဖန်ဖန်ထားလာပါတယ်ငအောင်တန်းတယောက်ဒီကျောင်းမြကြီးမအိမ်ဝင်တော့ပါဘူးသူခရောင်းကိုမြောင်းနေအောင်ကြိုက်လိုက်ပြီးညာဘက်လက်မှာလည်းဓမြောင်ကိုစုပ်ကန်လျက်နဲ့တညာလုံးမအိပ်ပဲငုံတုတ်ထိုင်နေရှာပါတယ်မိုးစီစဉ်လေးနဲ့အခါမှာတော့ဂျိုးထက်လောင်ချိုင်းနဲ့ငွေတော့ကိုထမ်းပြီးချောင်းရွာရှိရကိုအပြေးပြန်လာခဲ့ပါတော့တယ်။အိမ်ကိုရောက်တော့မရဖြစ်သူမရေးဆိုသူကရှင်ညကဘဲမှလေလွင့်ပြီးဘဲတပေါက်မှနဲ့အိမ်နေတဲ့တုံးစီချိုချန်တွေ့လိုက်ပါတယ်။အဲ့ဒီအခါမှာငအောင်တန်းလေးပြုံးရှင်နဲ့မျက်နှာနဲ့ဖြည်းဖြည်းမှငါရှင်းပြပါမယ်မိမချေအခုတော့ပဝင်းချင်းကလူတွေမတွေ့မမြင်အောင်အိမ်ဘဝကတင်းတိမ်လိုက်ကကိုပိတ်လိုက်စမ်းပါပြောလိုက်ချေဒါပေမဲ့လေမင်းညကအိမ်ပြန်မအိတ်တဲ့ငအောင်တန်းကိုမိရေးကမချိနဲ့သေးတဲ့အထွတ်ပြောစကားနားမထောင်ဘူးပေါ့ဗျာခါထောက်ပြီးမျက်တောင်းနေချင်းနဲ့ကြည်လျက်ရှိနေရချောက်ငအောင်တန်းလဲတင်းတိမ်လိုက်ကောင်ကိုသူ့ကိုယ်တိုင်ထပြီးကားလိုက်ပါတယ်ပြီးတော့သူ့ရလာခဲ့တဲ့ငွေတွေကိုပြားလိုက်ချေစူးစူးပေါင်းငွေအချင်း၃ပိတ်သားနဲ့၆ပိတ်သားအထိမိရစ်တယောက်မြင်တွေ့လိုက်ရတဲ့အချိန်မှာတော့တိတ်ဝမ်းသာသွားတာပေါ့ဒီငွေတွေကိုလဲဖျားအမှုပြုပြီးတန်ဃာတော်တွေကိုဖြောစီတီးပြီးဒရာဆွန်လူထမ်းခဲ့တယ်ရွာသူရွာသားဆွေမျိုးတွေကိုလည်းကြွေမွေးလူထမ်းခဲ့ပါတယ်ငအောင်တန်းနဲ့မိရဲတို့လင်မယားတော်ရဲဂျိုးတဲ့သွားရင်ငွေသားဥစ္စာထုတ်ရားခဲ့တဲ့တဲ့ရင်ဟာယနေ့ရဝေးကြော်ချသွားခဲ့ရတယ်ဒီလိုနဲ့ငအောင်တန်းတို့အိမ်နဲ့မနီမွေငါးအိမ်၆အိမ်လောက်မှာမိရဲရဲ့ညီမမိယာနဲ့သူ့လင်ငမောင်တော်တို့နေထိုင်တဲ့အိမ်ရှိပါတယ်ဒီငမောင်တော်ကတောင်တကြီးအိမ်မှာတရင်ငါလုတ်တဲ့အခါလုတ်တယ်ကိုပိုင်နွားတရှင်ရှိနေရာကြောင့်ရောက်ခမစီကအမွေရထားတဲ့လေယာလုပ်ငန်းကိုလုတ်တဲ့အခါလုတ်တယ်ငအောင်တန်းနဲ့မိရဲတို့ဘလို့ချင်းသာခဲ့တယ်ဆိုတဲ့အကြောင်းကိုမိရဲကကျောင်းဝချင်းသူမိန်းမတို့တဘာဝအတိုင်းဖြစ်ချောင်းကုံစင်ကိုညီမဖြစ်သူမိရာကိုပြောပြလိုက်ပါတယ်ဒီအကြောင်းစုံကိုမိရာတယောက်တီးရှိတဲ့အချိန်ကစပြီးတော့သူ့လင်ငမောင်တော်ကိုလည်းပြန်လည်ပြောပြလိုက်တယ်ပြီးတော့ငမောင်တော်ကိုသူ့အမယောက်ျားငအောင်တန်းလိုဒီတော့အတွင်ဂျိုးတဲ့သွားရတဲ့ဖုန်ကြီးကြောင်းပြက်စီသွားအိပ်ဖို့မကြခဏနားပူနေတော့တာပါပဲအိမ်ရှိဘူးအိမ်တော့မချမ်းသာဆိုတဲ့ဆူရိုးစကားရှိနေလေတော့နေစဉ်ဆိုတယ်လို့စူပူပြောဆိုနေတဲ့မိန်းမဖြစ်သူမိရချောက်ငမောင်တော်ကလည်းမနေတာတော့ဘူးပေါ့ဒါပေမဲ့ငမောင်တော်ကစင်ကြီးတက်เสียကငါမတဲ့ဂျိုးမှမရှိပဲဂျိုးတွေကိုဘလို့ထောင်ရမယ်ဆိုတာတော့ကျွမ်းကျင်တာမှမဟုတ်ပဲကွာပြန်ပြောလိုက်ပါတယ်
신가 뼈야 소야라 나도도 왜래노 아디가가 조탕보 종가티 패미보 마호부신 바가 아디가래 메마야 장오 뼈지대마 시에 봉지 대세세가 외오 담마모호 쉬오리 야라보가 아디가보신 디라마 못해미부라 가이 디로소 대조네 라오인친가 배가 야마래 오 디에대마부바네 신다 뇌쿠이 땅요 나오펫 도링가오 더보다 ပြင်ဆင်ထားပြီတော့တဲ့တေချိုးအတွက်မိရခသူခဲကိုဖြစ်တဲ့ငါအောင်တန်းစီမှာငါပေးပါမယ်လို့လောဘမောဟစိုးရိကပ်ပြီးပြောနေတော့လင်းတော်မောငါတော်ကမနေတာတော့ဘူးပေါ့မိမမိရခသူပြောစကားအတိုင်းငါအောင်တန်းတို့အိမ်ဘက်စီကိုထွက်သွားတယ်အပြင်မှာတော့ဘလို့ပြောပြီးတေချိုးနဲ့လောင်အိမ်ချင်းကိုငါယူလာတယ်မသိဘူးဒီတော့ငါတော်ကလည်းမငင်းတာမပြောတာလို့ဂျိုးလောင်အိမ်ကိုတဘိုးနဲ့ထမ်းပြီးရွာဆူဟောင်းက จองเป็ดจีสีโกตั้วไปแล้วญาไอ้แค่ยาบาเรญาโมชุตอนเนี่ยตะเสพงจีก็ตู้เยไอ้สักแค่ยาสั่นจองสุดแล้วปုံแม้อฉิงสุยจ่อยอกลาเมทุ่งเส้นอันใดยောက်ลาล่ะบ่จาใบแม้ดีตะคาทูจามุกพงจีตะเสก็ตะกองเน่มะหุบดอบาบุอพ่อพงจีเนี่ยนักกองผิดนี่เด้เปียปะทะมะมูละตะเสพงจีก็งะมองตอก็อยู่ล่ะปีงะอ่องแท้โลท้องลงนี่อันใดแตนอิ่มมา ချိန်ဆွဲထားလိုက်တော့တာပေါ့ဒီချိုးနဲ့လောင်ရင်ကိုကြည့်ပြီးတဆေအုတ်ထုတ်လူယူချက်ချက်အကောင်ကတော့ပြင်းလာပြန်ပြီလို့အဆကတော့ထင်လိုက်ဦးမှာပေါ့လေဘယ်သူလဲဘယ်ကလာလာလဲလို့ငါတော်ကိုမေးလိုက်တယ်တကယ်တော့ငါတော်ကလောဝိနဘန်းသမားငါအောင်တန်းလို့တတိကောင်းရှာသူတယောက်မဟုတ်ပါဘူးမင်းရဖြစ်သူမိရခသူတကချမ်းသာလာတာကိုလောဘစိုးတိုက်ပြီးယောက်ျားကိုပူဇာလွန်းလို့သာရောက်လာခဲ့သူဖြစ်တယ် ဒီတော့ဘုံကြီးတဆေးဆိုတဲ့တင်ငန်းအစိုးပြက်တီပတ်ထားပြီးခြေသက်လက်ထွေရှိရှိမျက်နာရှိရှိအရက်ရှိရှိပုံတရံကြီးကိုကြည့်ပြီးတကူလုံးတုံလို့နေရှာပါတယ်ဒီလိုကြောက်လုံးလာတဲ့စိတ်ကြောင့်အတန်တွေကရုတ်တရက်ပြောမထွက်ဘူးထွက်မဲ့ထွက်တော်လေစကားတွေကမပီမသတစ်တစ်အာအာနဲ့ကျွန်တော်ဂျိုးပါပြောမိပြောရတယ်ပြောလိုက်ချင်းဒါပေမဲ့တဆေးဘုံကြီးကအေးဂျိုးပဲဖြစ်ဖြစ်ဒါပေမဲ့ တစေဒီညမှာလက်ဝိထိုးတက်ရလိမ့်မယ်ခက်ပြက်ပြက်ပြောလိုက်ပါတယ်ပြီးတော့သူ့အဖော်ဖုံးကြီးတစေတကောင်ဘက်ကိုလှည့်လိုက်ပြီးငါမှာတလောလောင်စီကချောင်းရွာကဂျိုးတယ်လာတဲ့တကောင်တယောက်နဲ့လက်ဝိသက်ခဲ့ဘူးလေကွာပြန်ပြောင်းပြောလိုက်တယ်လက်ရီကောင်းခဲ့လို့လားလို့ပြန်မေးလိုက်ပါတယ်ဝိုင်းလက်တင်းနဲ့တိုက်တူးတော့အတော်ကောင်းတဲ့လက်ဝိသမားစစ်စစ်ပါလက်ရီအဆွမ်းမဆိုးဘူးလို့ဆိုရမှာပေါ့လေ
ထူးတော်မှာသူ့လိုတစီတရဲတွေအထက်အစွမ်းတစ်ထက်တစီအုတ်ထုတ်လူသွားခြင်းကိုခံလိုက်ရတာကိုအမှန်တိုင်းပြောပြလိုက်ခြင်းပဲဖြစ်ပါတယ်။ငှောက်ထုတ်သူ့လူယူခဲ့လို့ငွေပေးပြီးတော့လဲယူလိုက်ရသေးတယ်ကွာ။ပြန်ပြောခဲ့ပါတယ်။ဒီဘက်ကရှင်ပြိုင်ထိုးတက်ရမယ်ငမောင်တော်ကလဝိပညာကိုထိုးတက်တက်သူတယောက်မဟုတ်ရှာပါဘူး။ဒီတော့ဘုံကြီးတစီနဲ့နဖူးတွေထူးတွေလဝိထိုးရမှာကိုအလုံးပဲထိတ်လန
တင်းဝင်ပြီးလုံးလာတာမို့ငမောင်တော်ကလည်းကြောက်ကြောက်လန့်လန့်နဲ့ပြန်လဲထိုးသက်နပန်းလုံးနေရာရှာပါတယ်။ဘုံကြီးကြောင့်ပြက်ကျမ်းမြေပေါ်မှာတဆေကြီးရောသူ့ပါလုံးထွေးနေကြရှာပါတယ်။ဒီအခါမှာအဖော်ရှိနေတဲ့ဘုံကြီးတဆေကြီးကအတင်းဝင်ရောက်လုံးလာပြန်ပါတယ်။ကျမ်းမြေတွေမှာတကြောင်ကြောင်တကြွန်းကျွန်းနဲ့မြည်ဟီးနေတဲ့တွေရောကဘာပြက်နေသလားတောင်းအထင်မှားနေတော့ပါတယ်။ဒါကြောင့်ငမောင်တော်မှာတဆေကြီးနှကောင်းနဲ့သူတယောက်တည်းဘလုံးမအားခဲ့တဲ့လို့မရတော့ဘူးဖြစ်နေအောင်မို့အတင်းလို့အောင်ရုံးထက်ပြေးလာခဲ့ရပါတော့တယ်။တဲချိုးတဲချင်းကိုပဲဖြုတ်ယူခြင်းမရကိုအတက်ကူတာဖက်နဲ့ထုတ်ခဲ့ရတယ်လို့မျိုးတည်ရကြုံခဲ့ရတာမို့ခြေဥတဲရစီအရောက်နောက်ကျတဲ့ဖနောက်တစ္ဆာဖောက်လို့တော့ပြောရမယ်ထင်ပါတယ်။ဒီလိုပြေးရင်လောရင်ကျောင်းပြအိုကြီးနဲ့အတော်လေးဝေးသွားတဲ့အခါမှနောက်ကိုငမောင်တော်လေးပြန်လေးကြည့်လိုက်တော့မဲမဲမြင့်မြင့်အရေးကြီးတစ်ခုကသူ့နောက်ကိုအတင်းလိုက်နေပြန်တာကိုတွေ့မြင်လိုက်ရပါတယ်။မမောတို့လေမောင်နဲ့မဲမဲညာရင်းချင်းမဲဆိုသလိုကြောက်ကြောက်လန့်လန့်စိုးတထိတ်ထိတ်နဲ့အားကုန်တုတ်ပြီးရွာကိုပြေးခဲ့ရတဲ့။အင်ကိုပြင်ရောက်တဲ့နဲ့လောဘစောတက်နေတဲ့သူမယားမိရကိုတွေးကြုံရသမျှအားလုံးကိုပြောပြရင်မမောတို့မှကြောက်ပြားပြားပြီးအိတ်ရတဲ့လဲသွားပါတော့တယ်။နေရတတိတတိမင်းမျောနေပြီးဗုဒ္ဓရာစာ
အထက်ခိုင်းဆရာကြီးတူကိုပင်ဖိတ်ကူတာလိုက်မှတတိပြင်ရခဲ့ပါတယ်ဒီအကြောင်းရှေးအောင်ဖြစ်ရမယ်အခုမင်းတို့တက်တောင်ရွာကတန်ယုံတစီနဲ့ဒူးနေပြီကွာတစီအုတ်ထုတ်ရရင်ချမ်းသာသွားသူလည်းရှိသလုံးဒုက္ခတိရသူတွေလည်းရှိတတ်တယ်ဆိုတာသင်ငယ်စာယူစရာပေါ့ကွယ်ဆိုပြီးဘုသူတ္တချွေရသူကိုအုံးမောင်ဆိုသူကပြောပြခဲ့ပူပါတယ်ဟုတ်ကဲ့ပါခင်ဗျာဇလန်လေးကတော့ဒီလောက်ပါပဲနားဆင်ပေးကြတဲ့ပရိသတ်များအားလုံးကိုလည်းအထူးကျေးဇူးတင်ရှိပါခင်ဗျာကျွန်တော်ရဲ့အစီအစဉ်လေးတွေကိုကြားနေတတ်တယ်ဆိုရင် Like and Subscribe လုပ်ခဲ့ပြီးဖို့လည်းမမေ့ပါနဲ့ခင်ဗျာ